အစီရင်ခံစားရဲမှာပြည်တွင်းကရေနံနဲ့တဘာဝတန်ခွေလောက်ကွက်တွေကိုလောက်ကင်ခွင့်ရထားတဲ့လုပ်ငန်းရှင်တွေဟာဒေသခံတွေနဲ့ထိတွေ့ညှိနှိုင်းမှုအားနည်းတာလုပ်ငန်းအတွက်ရယူတဲ့ညီအေရိယာတွေနဲ့ပတ်သက်ပြီးပိုင်ဆိုင်မှုအရှုပ်ရှင်စစ်ဆေးမှုအားနည်းတာတွေရှိတယ်လို့ထောက်ပြထားပါတယ်အများတို့အပြင်ဒီနိုင်ငံမှာကုမ္ပဏီတွေအတွက်ပါပဲဖြစ်ဖြစ်ဒါစိုက်ကျူရီဖြစ်ဖြစ်ဒါတာတ
ဒါအရှိန်နေပေါ်မှာပဲမူတီလို့မရပါဘူးအစိုးရပေါ်မှာပဲမူတီလို့မရပါဘူးသူကတကယ်ဒီဒေတာဆိုင်ရလူတွေနဲ့တွေ့ပြီးတော့ရှိတာပြောရတဲ့ဒီအမြဲအရင်နှောင်းကဘယ်လိုသုံးလဲအဲ့ဒီဟာမျိုးတွေလဲလူလို့ရတယ်မြန်မာနိုင်ငံရဲ့တယံဇာတာတူးဖို့ရေလုပ်ငန်းတွေဟာတိုင်းသားလူမျိုးတွေနဲ့ပြည်ပခဖြစ်ပွားရနေရာတွေနဲ့နီးစပ်နေတာကိုတွေ့ရှိရပြီးတယံဇာတာခွဲဝေယူရေးကြောင့်လည်းပြည်ပခတွေ
we long and we address. A so ya and in it, the Bawa Pawinjin, Tainting Ubadego, Senator Jap Ya Tambo, Lo Adel, or Taupia like Bari. Me and my name, the Bawa Pawinjin, Tainting Ubade, Napu, Lumuye, Hawaii, Ubade, Toro, Halim, Gaps, and Yashida, no? The modern law, they think she, who Bawa Pawinjin, Tainting Ubade to Kushida, Dumma. The ESIA, Environmental Social Impact Procedures, Asoya Matoya, they now go through standards, Uma Sanonit, Sumajin, the Yena Pathera, Napido, or emission, or Hamuri, or tone, or dust, or noise, or any Hamuri standards, Mashila. In another bawa, tongue with a scene canzago, Topian Yara, you a gena, but that be a gulo shimpia gave at him. So you look at it down there, a good idea down there, you want to get him, I see why it's in the family in Nashiram. Do the deity, in another bawa, tongue with the wine, and have a man, and then the union will be a good and happy, good and happy, and she will get down. So why do you see why long and another but that you are? People who sold their ammunition and they down to their ammunition and they to the gate, you put it on the wall. အစိုးရကနှစ်ထောင်စသုံးခုနှစ်ကနေနှစ်ထောင်စလေးခုနှစ်အတွင်းရေနံနဲ့တဘာဝတန်းငွေလုပ်ငန်းတွေအတွက်ကုန်းတွင်းလောက်ကွက်၆ကွက်နဲ့ကမ်းလွန်လောက်ကွက်၂၀ကွက်ကိုနိုင်ငံတကာနဲ့ပြည်တွင်းကုမ္ပဏီတွေကိုလောက်ကင်ခွင့်ချထားပေးခဲ့ပါတယ်။မြန်မာစီးပွားရေးကဏ္ဍတာဝန်ယူမှုရှိစေရေးအထောက်အကူပြုထားနာ MCRB ကဒီအစီရင်ခံစာရရှိဖို့အချိန်တစ်နှစ်ကြာအတွင်းရေနံလုပ်ငန်းဆောင်ရွက်နေတ